အလဲပိုင်းတိုင်းကိုထောက်ထောက်ကြည့်ပေးပါအလဲပိုင်းတိုင်းကိုထောက်ထောက်ကြည့်ပေးပါအလဲပိုင်းတိုင်းကိုလောဘမလွတ်နဲ့တော့အကြမ်းမစစ်ကောင်စီကိုတပြီလုံးထောက်ထောက်ပေးပါသူတို့ကိုမလွတ်စေနဲ့တပြီလုံးကစွာပေးဖို့အတွက်လိုအပ်တာအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့တပြီလုံးအဲ့တော့အလဲပိုင်းတန်းကိုလုံးဝမလွတ်ပါနဲ့အလဲပိုင်းတန်းကိုလုံးဝ check up ကိုတည်တည်ကြာကြာလေးလိုက်ပေးစေချင်ပါတယ်လုံးဝမလွတ်နဲ့နော်အလဲပိုင်းတန်းကိုအခုကျွန်တော်တို့ဒီလိုသတင်းတွေပြောနေလို့အလဲပိုင်းတန်းကိုမဟာသွားနဲ့အလဲပိုင်းတန်းကိုဟာလို့မရဘူးအလဲပိုင်းတန်းကိုဟာရင်အဲ့ဒီအပေါက်ကနေတို့ကနေထွက်ထွက်လာတာအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေအခုဘယ်ကထွက်ဆိုတာကိုတတိုင်းပြည်လုံးကသိနေပြီအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဟာတွေသူတို့တွေဒီရှေ့တန်းကားတွေဘယ်ကထွက်တာလဲဘယ်ကနေလာတာလဲဘယ်အပေါက်ကနေထွက်တာလဲဒါပဲကြံတော့တယ်ဒါပဲသူတို့လည်းလက်ကြံအချိန်ကိုလုံနေတာပေါ့လက်ကြံအချိန်ကိုလုံနေတာလက်ကြံတတ်တောင်းသူတို့တွေက try နေတာကြိုးစားနေတာဟုတ်ကဲ့နော်လက်ကြံအချိန်ကိုသူတို့တွေဒီ try နေတာကြိုးစားနေတာဖြစ်တဲ့အတွက်ကြောင့်အဲ့တော့ဒါကျွန်တော်တို့တွေကအထူးသတိထားရမှာဖြစ်ပါတယ်သူတို့ရဲ့လက်ကျန်အချိန်ပေါ့နော်သူတို့ရဲ့လက်ကျန်အချိန်ကို try နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုသတိထားပြမယ်နော် okay 3.5k တောင်ရှိတယ် live မလုပ်ရသေးတဲ့သူတွေ live လုပ်ထားလာအောင်နော် follower မလုပ်ရသေးတဲ့သူတွေ follower လုပ်ထားပါ post ကို live မလုပ်ရသေးတဲ့သူ live လုပ်ထားပါ follower မလုပ်သေးတဲ့သူ follower လုပ်ထားပါနော်အခုကတော့အဲကျွန်တော်တို့ chat thing ချွေးရနော် chat thing ချွေးရဘန်နက်ပတ်သက်ပြီးတော့မှငါကင်ထားတဲ့ကိစ္စလေးပေါ့နော်အဲ့ဒါလေးကိုဒါကျွန်တော်တို့က speed out လာပြောပြတာပါမိဘညီကိုမောင်နှမများနော်ပြည်တွင်းပြည်ပညီကိုမောင်နှမတွေအားလုံးအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ MI35 တိုက်ခိုက်ရရင်ချက်သိမ်းမှာ 0.5 ဆက်လက်ကြီးထိသွားပါပြီကမ်ဘလူးမျိုးနဲ့ချက်သိမ်းရွာဘက်ကိုလေကြောင်းနဲ့လာရောက်တိုက်ခိုက်တဲ့အကြမ်းမဲ့စစ်ကောင်စီရဲ့တိုက်ခိုက်ရရဟရဲ့ MI35 ကိုတော်လိုင်းတပ်ဖွဲ့တွေကလက်စွမ်းကောင်းကောင်းပြလိုက်ပါပြီနော်ပြလိုက်ပါပြီနော်အဲ့ဒါလေးကိုဒါကျွန်တော်တို့သတိထားရမှာပဲเนาะ Okay အဲ့တော့ကျွန်တော်တို့သတိထားရပါပဲအဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့ MI35 တိုက်ခိုက်ရဟရင်ကိုချက်သဲမှာ 0.5 ဆက်လက်နက်ကြီးထိမှန်သွားပြီလို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျเนาะကမ်ပလူမျိုးနဲ့ချက်သွင်းရဘက်မှာဖြစ်သွားတာပါเนาะအဲ့တော့လေကြောင်းလာရောက်တိုက်ခိုက်တဲ့အကြမ်းဖက်စစ်ကောင်စီတိုက်ခိုက်ရရဟရဲ့က MI35 ကိုတော်လိုက်တဲ့ဖွဲ့တွေက 0.5 ဆက်လက်နဲ့ပြန်လည်ပြစ်ခတ်တဲ့အခါမှာထိမှန်သွားတယ်လို့ဒါကျွန်တော်တို့သိရပါတယ်ဒီနေ့နေ့လည်း2နာရီကျော်လောက်ကဖြစ်တာသိရပါတယ်เนาะအဲ့တော့မိခိုးတွေတန်လန်နဲ့ဖြစ်သွားတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ Okay အဲ့ဒါလေးကမ်ဘလူးအဖွဲ့အားလုံးကမ်ဘလူးမှာရှိနေတဲ့တော်လိုက်တဲ့တပ်ဖွဲ့သူတပ်ဖွဲ့သားတွေအားလုံးလေးစားပါတယ်တဲ့ဟုတ်ပါတယ်လေးစားပါတယ်အဲ့ဘက်မှာရှိနေတွန်လိုင်းတက်ဖွဲ့သူတက်ဖွဲ့သားတွေအားလုံးလေးစားပါတယ်နော် okay အဲ့ဒါလေးကိုဒါကျွန်တော်တို့နေ့လယ်မှာလာပြောတာပါည9နာရီမှာအဲကျွန်တော်ညမြန်မာစံတော်ချိန်ညမြန်မာစံတော်ချိန်ည9နာရီမှာကျွန်တော်တို့ရှိပါတယ်အဲ့ဒီအခြေကိုလည်းကျွန်တော်တို့ဒါနော်ကျွန်တော်တို့ see first လောက်ထားပါ follow up လောက်ထားပါနော်အဲ့ခြေပါလည်းကျွန်တော်ချပြမယ်မျိုးရှိတယ်အဲ့မျက်လုံးမျက်စံတွေပြူပါမယ်အခုလောလောဆယ်တနေ့ကုန်လွှတ်ထားပြီးသားတနေ့ကုန်လွှတ်ထားပြီးသားနော်ကောလင်းကိုလည်းဝေးရမှာကောလင်းကိုလည်းတောက်ထောက်ကြည့်ပေးပါကောလင်းနဲ့ပတ်သက်ပြီးတော့မှတချို့တော်လိုင်းညီကုံပေါင်းတို့မတွေကလှုပ်ရှားပေးနေတယ်ကြိုးစားပေးနေတယ်အဲ့ဒီမှာလည်းအပါဝင်ပါပြီးတော့အလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှညီကိုတွေတော်လိုင်းရဲ့ဘော်ညီကိုပေါင်းတို့မတွေလှုပ်ရှားနေတဲ့ကိစ္စတွေကိုလည်းဝင်းရံပေးစေခြင်းနဲ့အဲ့ဒီအစီအစဉ်တွေမှာလည်းဝင်းရံမှာအပါဝင်ပါနော်အဲ့တော့ည9နာရီမှာခြားပြမယ်မျိုးလေးကအယမ်းမိုက်တယ်တော်တော်လေးကိုမထင်ထားတဲ့မျိုးတစ်မျိုးပေါ်လာမှာနော်အဲ့ည9နာရီကျရင်ကြီးလိုက်ဒီနေ့တနေ့လုံးကတော့လွတ်ထားသေးတယ်သူတို့ဘယ်လမ်းကြီးရွေ့မလဲဘယ်လိုပုံစံရွေ့မလဲဆိုတော့စောင့်ကြည့်ရသေးတာဟုတ်ဟုတ်အဲဒီနေ့တနေ့လုံးကတော့တေချာတာတော့သူတို့ကြောက်လို့ထွက်ပြေးကြတာပဲတေချာတာတော့သူတို့ကြောက်လို့ထွက်ပြေးတာပဲအဲ့ဒါတော့ကျွန်တော်အဲ့လောက်ပဲပြောလို့ရမယ်တေချာတာသူတို့ကြောက်လို့ထွက်ပြေးနေတာနော်အဲ့တော့သူတို့တေးကြတာကတော့သူတို့တွေဒီကြောက်လို့ထွက်ပြေးတာပဲဖြစ်တယ်လို့ဒါကျွန်တော်ပြောချင်တယ်။တော့
အဲ့ဒါလေးတို့ဒါကျွန်တော်တို့တွေဒီပြောချက်ပါတယ်အဲ့တော့ည9နာရီเนาะည9နာရီမှာဒါကျွန်တော်တို့စုံကြမယ်เนาะမြန်မာစံတော်ချိန်9နာရီဖြစ်ပါတယ်โอเคကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့မှအဲ့ဒါကျွန်တော်သုံးသပ်ပေးထားပါတယ်ယောဒေတာနဲ့ပတ်သက်ပြီးတော့ကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့မှယောဒေတာတို့ဖွဲ့စည်းတယ်တကယ်ကျွန်တော်အကြံပြုချင်တာကတော့ဒီတော်လန်ရေးဆိုတာက local pdf ပဲဖြစ်ဖြစ်တော်လန်ရေးပတ်တော်သူပတ်တော်သားတွေအားလုံးကမဟာမိတ်လှုပ်ထားပါနော် ydf လည်းမဟာမိတ်လှုပ်ထားပါအရင်တော့မလှုပ်ထားသေးလေအခုလှုပ်ပါဘာကြောင့်လဲဆိုတော့ ydf ကကျွန်တော်တို့သူတို့ရဲ့စီရေးလှုပ်ရှားမှုတွေကိုကြီးလိုက်တဲ့အခါမှာဟိုဘော့ဘာလဲဘူးလက်လားဆိုတီထောင်ထားတဲ့နော်ဘူးလက်လားဆိုတီထောင်ထားတဲ့ပြူစောတိအဖွဲ့တွေကိုသူတို့တွေဒီလက်ခံခဲ့တဲ့မှတ်တမ်းရှိတယ်နော်မှတ်တမ်းရှိတယ် YDF ကလေမှတ်တမ်းရှိခဲ့တယ်အဲ့တော့ကျွန်တော်တို့ညာစိုးရိမ်တာတခုကဘာလဲဆိုတော့စိုးရိမ်တာကိုပြောတာနော်စိုးရိမ်တာကိုတခုပြောတာဘာလဲဆိုတော့ဘူးလန်လားဆိုတီထောင်ထားတဲ့ပြူစောတိအဖွဲ့က YDF မှာလက်နက်ချပြီးတော့မှအုပ်ချုပ်ခံတာတွေရှိခဲ့တဲ့ဟာရှိတယ်အဲ့ဒါကဘယ်အချိန်တော့လဲဆိုလို့ရှိရင်ကျွန်တော်ဒီနေ့ချက်ပြပေးမယ်နော်အဲ့တော့ YDF ကနည်းနည်းလေးအဲ့ဒါလေးတွေကိုအထူးသတိရှိစေချင်ပါတယ်လို့ဒါကျွန်တော်ပြောချင်စီပါတယ်အော်တိုဘာလကနော်အော်တိုဘာလ15 2021ကတာဘူးလက်လှဆွေရဲ့ပြူစော်ဒီတက်ဖွဲ့ဝင်တွေက YDF တံမှာလက်နက်ချတယ်ခုံလုံးနေဆိုရက်ဟာရှိခဲ့ဘူးပါတယ်အဲ့တော့အဲ့ဒီတဲမှာ YDF တဲမှာဘူးလက်လှဆွေနဲ့ပတ်သက်ပြီးအခြေဆက်ရှိတဲ့လူတွေရှိတယ်အဲ့တစ်ချက်ပဲနော်အဲ့တော့ကျွန်တော်တို့မြန်မာမှာဆိုလို့ရှိရင်၃ခုခွဲကကြည့်ဘူးလား၃ခုခွဲကြော်ဟင်းရပဲအဖေကြော်ဟင်းရပဲတာကြော်ဟင်းရပဲအဲကြော်ဟင်းရပဲဘာလဲမီးအဖြစ်တရုတ်ဆောင်နဲ့၃ခုခွဲကားတွေကြည့်ဘူးလားအဲ့လိုမျိုးအသွင်ပြင်တွေကိုကျွန်တော်သတိထားရမယ်ကျွန်တော်ကပါလဲဆိုတော့ကျွန်တော်တို့ပြည်သူလူထုကများသောအားဖြင့်ရုပ်ရှင်တွေဗီဒီယိုတွေကိုကြည့်တတ်တဲ့အတွက်ကြောင့်အဲ့လိုမျိုးနဲ့ပေါ့နော်မြင်လို့ရအောင်ကျွန်တော်တာရကပေးလိုက်တာကြော်ဟင်းရပဲအဖေကြော်ဟင်းရပဲသားကြော်ဟင်းရပဲမီးအဖြစ်တရုတ်ဆောင်နဲ့ကားတွေကြည့်ဘူးမှာပေါ့နော်သတိထားအဲ့တော့ဒီခေတ်မှာကအကြမ်းမဲ့စစ်ကောင်စီတီသူကအဖေကျန်းကိုင်းနဲ့ဖွံ့ဖြိုးရေးအသင်းတီတာကျန်းကိုင်းဖွံ့ဖြိုးရေးတဲ့ဘယ်ခေတ်ကပေါ်လာလဲသိပါတယ်နော်တန်းရွှေရဲ့ခေတ်ကမှာပေါ်လာတယ်1990 1991 1992 1993မှာပေါ်လာတယ်အဲအခုဒါဆွမ်းအားရှင်တို့နော်အရှိမပေါ်ခဲ့တဲ့ဆွမ်းအားရှင်တို့သိမှာပါခေတ်ဆက်ဆက်ကလှုပ်ရှားခဲ့တဲ့စကစာရဲ့အကွက်တွေအခုဆိုပြူစောတိတွေဖြစ်ကုန်ပါပြီဒါပါပဲဒီရပါပဲနော်အဲ့တော့အခုဆိုလို့ရှိရင်ပြူစောတိဖြစ်ကုန်ပြီအဲ့တော့ဒီကျွန်တော်တို့YDF စီမှာဘူးလက်လာဆိုတီထောင်လာတဲ့ပြူစောတိအဖွဲ့ကလက်နက်ချခဲ့တယ်ခေလုံခဲ့တယ်နော်တကယ်တော့လေအဲ့တုန်းကတော့ဘလို့လက်နက်ချတဲ့သူတွေကိုဘလို့ကင်တယ်လဲတော့ကျွန်တော်တို့တော့မပြောတတ်ဘူးပေါ့နော်တကယ်တော့လက်နက်ချတယ်ခေလုံတယ်ဆိုတာဒီခေတ်မှာတော့ရောတို့တော့တိတ်တော့အဆင်မပြေဘူးကျွန်တော်တို့တွေကျွန်တော်တို့တွေရောထားလို့တော့တိတ်တော့အဆင်မပြေဘူးသူတို့ကိုတီးခြားထားရမယ်ဘာဖြစ်လဲဆိုတော့ကမ္ဘာစစ်ခုယုံနဲ့ပတ်သက်ပြီးတပ်သိမှတ်တမ်းနေရသူတို့ကအဓိကတပ်သိဖြစ်တယ်လက်နက်ချတဲ့လူတွေကလေတွားကြောလို့တော့မဖြစ်ဘူးအဲ့ရရောင်းလိုက်ရှင်ကျွန်တော်တို့ရဲ့တော်လိုင်းတည်င်းနဲ့အကုန်ပောက်ကုန်မယ်။ကျောင်းတော်လိုင်းတည်င်းနဲ့အကုန်ပောက်ကုန်မယ်။တော်လိုင်းလမ်းကြောင်းနဲ့အကုန်ပောက်ကုန်မယ်။အဲ့ဒီကိစ္စကတိုင်းသားတွေအယံကျွမ်းတယ်။တိုင်းသားတွေအယံကျွမ်းတယ်။တိုင်းသားတွေကတောင်စီရီလမ်းကြောင်းပေါ်မတင်ပေးဘူး။အယံစစ်စစ်ဆက်ဆက်လောက်တာ။စီရီပြူဟာမှာမျက်နှာထောက်လို့မရအောင်။စီရီပြူဟာမှာမျက်နှာထောက်လို့မရအောင်။အားကျွန်တော်ဒီလိုဒီချက်ချက်သူ့သွားထည့်လို့မရအောင်။ဘာဖြစ်လဲဆိုတာတနင်္ဂနွေပေါက်နိုင်တယ်အခုရောမကလေးနှစ်ယောက်ကိုအဲ့လိုမျိုးမီးရှို့တယ်ဆိုတဲ့ဟာကြီးอ่ะပီပီပြင်းပြင်းကြီးကိုကောင်းကောင်းကိုတင်းတစ်ခုကိုအပီပြင်းပေးထားပြီးတော့မှကင်တုတ်တဲ့ပုံစံမျိုးဖြစ်တယ်ပြီးတော့အကြံပြုချင်တာတခုပေါ့နော် YDF ဘက်ကလည်းစိတ်တော့မစိုးပါနဲ့လို့ပြောချက်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှချက်ချင်းကိုလေကြီးညာချက်ထုတ်တင်တယ်ဒီကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့မှဒီလိုမျိုးမီးရှို့ခံရတယ်ဆိုတဲ့အရာကိုတည်တည်တတ်ဟိုတခြားတော်လိုင်း page တွေမှာဆိုသိတယ်မလားကလေးတွေရဲ့ပုံနဲ့တကွကလေးတွေရဲ့ပုံနဲ့တကွဟိုချက်ချင်းကိုဂုံပြူတာတွေရှိတယ်လေဒီလိုကြဆုံးသွားတဲ့အတွက်ကြောင့်သူရဲ့ကောင်းပြဂုံပြူတာတို့ဘာလို့ချက်ချင်းအလောင်းပြန်ရသည်ဖြစ်စေမရသည်ဖြစ်စေအဲ့လိုဂုံပြူတဲ့ဟာလေးတော့ရှိတယ်ဒါပေမဲ့ချိန်ချောက်မှုများခံရတာလားဘလို့လဲကျွန်တော်မစင်စားတတ်ဘူးအဲ့ဒါမျိုးလဲမတွေ့ဘူးအခုမှခစ်တဲ့ရဲ့လက်ထက်ကိုဘလို့ပေါက်သွားလဲတော့မသိပါတော့ခစ်တဲ့ရဲ့လက်ထက်ကိုရောက်သွားတယ်ခစ်တဲ့ရဲ့လက်ထက်ကိုရောက်သွားတော့ခစ်တဲ့ကလည်းဖော်ထုတ်ပေးလိုက်တယ်ပေါ်ထုတ်ပေးလိုက်တော့တတိုင်းပြည်တော်အုံအုံကြွကြွဖြစ်သွားတယ်
အိုးကြောကြဖြစ်သွားပါမှာဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့လည်းအဲ့လိုပဲထားရောက်ရွှေမြမာတွေဆိုလို့ရှိရင်လည်းအရောက်ဒီကိစ္စနဲ့ပတ်သက်ပြီးတဲတဲလို့လို့ဖြစ်သွားတယ်မကျင့်တတ်တာတော့အမှန်ပေါ့နော်မကျင့်တတ်တာတော့အမှန်ဒါပေမဲ့ကျွန်တော်တို့တွေကဒီကိစ္စကိုသုံးသက်ကပါတစားတစားဒီကိစ္စလေးကိုလိုက်ကြည့်လိုက်တဲ့အခါမှာပပလောက်လာလေးနဲ့လိုက်ကြည့်လိုက်တဲ့အခါကျတော့ YDF ကိုစတင်ဖွဲ့စည်းတဲ့အချိန်ကိုပြန်လိုက်တယ် YDF ကိုစတင်တည်ထောင်တဲ့အချိန်နဲ့သူတို့ရဲ့ရည်ရွယ်ချက်နဲ့ရည်မှန်းချက်နဲ့သူတို့ရဲ့ယက်တိချက်တွေကိုကျွန်တော်လိုက်ကြည့်လိုက်တယ်အဲ့တော်လိုင်းမှလေးအဲ့လိုတီးတီးတတ်တတ်နေလို့မရအကုန်လုံးမဟာမိတ်အနေနဲ့နေပါလို့ကျွန်တော်တို့ကတော့အကြံပြုခြင်းတယ်